Now, the Lila Ma, Adobe Indesign CSS controlling user interface, John Pipare, controlling user interface or the Niama, the Minabian Bono, the Adobe Indesign Minabian Leo, General, Tincho and Nilan Lebono, the only or the Bungamio, Machayo, the Majaro Saya, Pusada Bono, now can Jaro General, Miko Yang, the Pinibara. ဒီပုံစံမျိုးမသုံးရင်ဘူးဆိုရင်တော့ view ကနေပြီးတော့ screen mode တွေကနေမျိုးနော်။ဒါကတော့ပုံမှန်အနေထားအဖြစ်ပေါ့နော် Adobe InDesign CSS ကို normal အနေနဲ့ original default အနေနဲ့လာတဲ့ပုံစံမျိုးဖြစ်ပါတယ်။ကိုကနောက်တစ်နည်းသုံးရင်လည်းဆိုရင်တော့ view screen mode preview အနေနဲ့ကြိုက်လို့ရှိရင် preview အနေနဲ့သုံးလို့ရပါတယ်ဒီပုံစံမျိုးမျိုးလုံးကတော့ A တာပေါ့နော်။ဒီကောင်ကို Control 1 Control 0 နဲ့လိုက်လို့ရှိရင်ပုံမှန်အနေအပြင်ရတာပေါ့နော်ဒီကောင်လေးတွေကို view အကြီးလို့ရှင်နေဆိုရင်တော့အခုဆိုရင်တော့ 42% ပေါ့နော်ဒါကတော့ပုံမှန် default Control 0အနေနဲ့ဒီကလို့ဒီကောင်ကိုအကြီးသေးလို့ရှင်နေဆိုရင်တော့ keyboard ပေါ်က Control ရယ် minus ရယ်အသေးလုပ်လို့ရပါတယ်ဒီကလို့သူ့ကိုပြန်အကြီးလုံးမယ်ဆိုရင်တော့ Control ရယ်ညီများရှင်းရမယ်အကြီးလုပ်လို့ရပါတယ်ဒီနေ့အပြင်ဒီ user interface ကိုထိန်းချုပ်လို့ရတာပေါ့နော်။ကဲနောက်ထပ်တစ်ခုကျွန်တော်တို့သုံးလို့ရတာဒီနေရာလေးမှာ file ကတော့အသေးဆုံးပေါ့နော်။ control ရညီများချင်းရလုပ်တဲ့အခါမှာသူကဒီမှာကြီးလာတာကိုသူတွေ့ရမှာပါ percent တွေတိုးလာတာပေါ့နော်။ပုံမှန်အနေထားအဖြစ်ဆိုတော့ control ရ0ရနေလိုက်လို့ရှိရင်ပုံမှန်အနေထားအဖြစ်ပေါ့နော်။ကဲဒီနေရာမှာလည်းကျွန်တော်တို့ user interface ဒီ zoom ကိုနေပြီးတော့အကြီးအသေးလုပ်လို့ရတယ်300 150 100ဆိုတာတော့ဒီအနေထားလေးပေါ့နော် 100% ကဲဒါဆိုရင်ကျွန်တော်တို့600ဆိုတာအရင်ကြီးသွားတယ်လိုအပ်တဲ့အခါမှာကျတော့အသုံးဝင်ပါတယ်ဒီကောင်လေးနော်800ကျွန်တော်ပို့ကြီးသွားရောပုံမှန်အနေထားအပြင်ကိုတော့ကျင်နေဆိုရင်တော့ control ရ0ရပေါ့နော်နောက်ထပ်တစ်ခုရှိတာခုနကဒီ ruler button လေးပေါ့နော် ruler ကနေပြီးတော့ view မှာ extra ဆိုတာရှိပါတယ် ruler က show ruler ဆိုတာရှိပါတယ် view show ruler keyboard ပေါ်ဆိုရင်တော့ control R ပေါ့နော် control R ကိုနှိပ်လိုက်လို့ရှိရင် ruler တဲ့ဟာကြားလာပါတယ်ပေတံလေးကကြားလာပါတယ်ဒီနေရာလေးမှာလည်း view option ဆိုတာရှိတယ် view option ထဲမှာလည်း ruler ဆိုတာရှိတယ်အဲ့ ruler လေးကိုအမှန်ရှင်းကိုဖြုတ်လိုက်လို့ရှိရင်ပေတံလေးပျောက်သွားတာပေါ့နော်ဒီနေရာမှာလည်းသူပုံစံလေးကပြထားပေးပါတယ် rulers ကဲဒါဆိုရင် guideline ကိုဖြောင်းမယ်ဒီနေရာလေးမှာကျွန်တော်တို့ guideline လေးတွေချိန်မယ် guideline လေးတွေထားမယ်ဒီ guideline လေးတွေကိုဖြောင်းချင်တယ်ဆိုရင်တော့ guys နော်ဒါဆိုရင်အကုန်လုံး guideline အကုန်လုံးကပျောက်သွားတယ်ကဲဒါပုံမှန်အနေထားပြန် guideline ကိုပြင်လို့ချင်တယ်ဆိုရင်တော့ guys နော်ဒါဆိုရင်ဒီနေရာမှာ clear guide ဆိုတာ view မှာ extras extra မှာ hyphen h ဆိုတာကျွန်တော်တို့စာရေးတဲ့အခါမှာဆိုပါတော့နော်စာရေးတဲ့အခါမှာသူက hyphen h လောက်ထားတဲ့အတွက်မပေါ်ဘူးပေါ့နော် view extra hyphen h ကိုပြင်ပေါ်လိုက်တယ်ပြီးရင်တော့ဒီနေရာလေးမှာကျွန်တော်တို့လိုချင်တဲ့စာလုံး font size ကိုယူတယ် high f r a n frame e d g s h hyphen s ဆိုတာဒီဘေးနာကကျွန်တော်တို့စာရေးဖို့အတွက်ယူထားတဲ့ဟာကို view hyphen show text the rest နော် view hyphen h ဒါဆိုရင်သူအနာသားလေးတွေမမြင်ရတော့ဘူးပေါ့နော်နောက်ထပ်တစ်ခုကကျွန်တော်တို့ဒီမှာ guideline လေးတွေရှိတယ် view ဒီမှာဆိုရင် smart guys ကဲ view ကနေပြီးတော့grades and guides high guides high guides ဆိုတာ guideline လေးတွေဘာမှမရှိတော့အဲ့ဒါကဘာနဲ့တူလဲဆိုတော့ဒီနေရာလေးမှာ guides ကိုပြင်ပေါ်လိုက်လို့ရှိရင်ဒီတိုင်းပြင်ရလာတယ်နောက်ပြီးတော့ဒီမှာ high frame h ကိုပြင်ဖွင့်လိုက်လို့ရှိရင် viewer extra show frame h ပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ high frame edges ဆိုတာ view
view now extra hyphen edges ပေါ့နော် ဒီမှာဆိုင်မှာ hyphen edges ပေါ်လောင်းမယ်ဆိုင်မှာ ကဲဒါဆိုရင် ဒီမှာ ဒီမှာ grace and guys ဆိုတာရှိရပါတော့ grace and guys hi guys ဆိုတာကတော့ hi guys ရဲ့ shortcut ကတော့ control ရဲ့ swimming column ပေါ့နော် control ရဲ့ ဆောင်လို့ control ရဲ့ swimming column နော်ဒါဆိုရင်ဒီ ပေါ်ကမဟုတ်လားလမ်းမကြီးမဟုတ်လား guideline လေးတွေကိုကျွန်တော်တို့ဖြောက်ထားရှင်နေဆိုရင်တော့ control နဲ့ swimming column နဲ့ပေါ့နော်တကယ်လို့ guideline လေးတွေကိုပြင်ဖော်ရှင်နေဆိုရင်တော့ control ရဲ့ swimming column ရဲ့နောက်ထပ်တစ်ခုရှိတာကျွန်တော်ဒီနေရာမှာလေ guide ဆိုတာရှိတယ် frame edges ဆိုတာရှိတယ် frame edges ဆိုတာတဲ့ဒီကောင်လေးကိုခဏဖုံးထားတာပေါ့နော်ဒီကနေပြီးတော့တော့မယ် frame edges ဒီဘက်မှာလေးရှိပါတယ် view မှာနေပြီးတော့ high frame edges ပေါ့နော် high frame edges ဒီလိုပုံစံမျိုးပေါ့နော်ပြင်ဖော်ခြင်းနဲ့ဆိုရင်ဒီကနေပြီးတော့လာပေါ်လို့ရတယ် frame edges ပေါ့နော် guideline လေးတွေကိုပြင်ဖြောက်ခြင်းနဲ့ guys smart guys နော် smart guys baseline grid နောက်ပြီးတော့ဒီမှာ guides ပေါ့နော်ပြင်ဖော်ခြင်းနဲ့ဆိုရင်လည်း guides နောက်ပြီးတော့ဒီနေရာမှာ two bar လေးတွေကိုကိုကြိုက်တဲ့နေရာမှာရွှေ့ပြီးတော့အသုံးပြုလို့ရတာပေါ့နော်ဒီကောင်လေးကိုထားလို့ရှိရင်တော့နော်ဒါဆိုရင်တော့ရကိုသုံးလို့တဲ့နေရာလေးမှာကိုအားသလိုကိုသုံးလို့ရတာပေါ့နော်ဒီလိုမျိုးသုံးရနေရတယ်ကဲနောက်ထပ်တစ်ခုကကျွန်တော်ဒီဘက် two bar option ကိုပါကျွန်တော်တို့ကဖြုတ်ထားခြင်းနဲ့ဆိုရင်float ဆိုတာရွေးပေးရမှာဖြစ်ပါတယ် float ရွေးပေးလိုက်လို့ရှိရင်တော့ကိုကဒီ two bar ကိုဘယ်မှာတော့ထားမလဲပေါ့နော်ဒါဆိုရင်ဒီအောက်ဖက်မှာထားခြင်းနဲ့ဒီနားလေးမှာထားခြင်းနဲ့ဆိုရင်ထားလို့ရတာပေါ့နော်ဒီနောက်ထပ်တစ်ခုကဒီကောင်လေးကိုအောက်မှာထားခြင်းနဲ့ dock add button ပေါ့နော် dock add button ဆိုတာဒီ two bar option လေးကိုအောက်မှာထားပြီးတော့အသုံးပြုတာပေါ့နော်ကဲနောက်ထပ်တစ်ခုကကျွန်တော်ဒီကောင်ကိုပြန်ပြီးတော့သူ့နေရာမှာပြင်ထားခြင်းနဲ့ဆိုရင်ဒီကနေပြီးတော့ dock add top ဆိုတာရှိတာပေါ့နော် dock add top dock add top ဆိုတာအပေါ်မှာ dock လောက်ထားတာပေါ့တန်အပေါ်မှာချိန်ထားတာပေါ့နော်အောက်မှာချိန်ထားခြင်းနဲ့ဆိုရင် dock add button နော် button ကဲဒီကောင်လေးကိုကျွန်တော်တို့က floating လုပ်ခြင်းနဲ့ float ဆိုတာဒီ user interface ပေါ်မှာပေါ့နော်ကိုကြိုက်တဲ့နေရာလေးမှာရွှေ့ထားခြင်းနဲ့ဆိုရင်တော့ဒီကနေပြီးတော့ကန်ပြီးတော့ကိုကအသုံးလိုတဲ့နေရာမှာအားတဲ့နေရာလေးမှာတင်ထားပြီးတော့အလုပ်လုပ်လို့ရတယ်မြင်ကွင်းလေးတွေကိုရှင်းထားလို့ရတာပေါ့နော်ဒါဆိုရင်ဒီဘက်က2 bar ကိုလည်းကိုလိုချင်တဲ့နေရာလေးမှာပို့ထားပေးလိုက်နော်ပို့ထားပြီးတော့ဒီကောင်လေးကိုလည်းကိုလိုချင်တဲ့နေရာမှာထားပေးလိုက်ဒီကောင်လေးကိုလုပ်တဲ့အခါမှာ docket top နော် docket top နောက်ထပ်ပါရရှိသေးလဲဒီနေရာလေးမှာ paragraph rules တို့နော် bullets and numbering တို့အများကြီးရှိတယ်ဒီနေရာမှာ bullets and numbering နော်bullets numbers ရှိတာပေါ့နော်ဒီမှာ bullets and bullet ပုံစံလေးတွေကဒီမှာကြည့်ပါမယ်နော်ဘယ်နာမှာထားမယ် center နော် bullets and numbering position center မှာထားမလား right မှာထားမလား left မှာထားမလားနောက်ပြီးတော့ထပ်ထည့်ခြင်းနဲ့ bullets and numbering မှာထပ်ထည့်ခြင်းနဲ့ဆိုရင် add ကိုထပ်ထည့်ခြင်းနဲ့ bullets ကိုထပ်ထည့်လို့ရတယ်ကိုဆိုပါစို့ကျွန်တော်တို့ဒီနေရာလေးမှာဒီအသေးပုံလေးကို add လုပ်လိုက်မယ်ကဲဒါဆိုရင်ဒီမှာအသေးပုံလေးရတော့ပြီပေါ့နော်ဒီကောင်လေးကို add လုပ်လိုက်မယ်ကဲနောက်ထပ်တစ်ခုကဒီနေရာမှာ sign လေးတွေသင်္ကေတလေးတွေဒီသင်္ကေတလေးကိုထပ်ထည့်မယ် add နော် okay ဒါဆိုရင်ဒီကိုရောက်သွားပြီပြီးရင်တော့ကျွန်တော်တို့ဘယ်နေရာမှာထားရှင်လဲ left center right ပေါ့နော်
ပြန် okay နေလားဒါဆိုရင်ဒီနေရာမှာ right ညာဘက်မှာရသွားကဲဒီကောင်လေးတွေကိုကျွန်တော်တို့ကရှင်းမယ်ရှင်းပြီးတော့အောက်ကိုပါရှင်းလိုက်ပါနော် control C နော် control V control order shift D နော် duplicate လုပ်ပါမယ် control order shift D control order shift D control order shift D နော်ဒီကောင်လေးကို copy ကူးချလိုက်မယ် control V control V enter call control Vဒါဆိုရင် control A ဒီကောင်လေးတွေကိုအကုန်လုံးကျွန်တော်ကဒီကနေတော့မယ် bullets and numbering နော်bullets and numbering မှာကိုကဒီ style လေးကိုပြောင်းမယ် okay ဒါဆိုရင် style လေးတစ်ခုပြောင်းသွားပြီကိုကထပ်ထည့်မယ်ကျွန်တော်တို့ထပ်ထည့်မယ်ဆိုတော့ control A oscillate ပေးမယ်ပုံစံတစ်မျိုးပြောင်းမယ်ဆိုရင် bullets and numbering နော် bullets and numbering ကနေပြီးတော့ထပ်ထည့်မယ် add နော်အဲ့ဒါပုံစံလေးတွေအများကြီးပြောင်းလို့ရတယ် minion အဲ့မှာရွှေသွေးတို့ဘာလို့ဆိုရင်ဒီမှာနိုင်ငံထုတ်ထားတဲ့အထက်မှာဆိုရင် style တွေအများကြီးနေရုပ်လေးတွေထည့်မယ်နောက်ပြီးတော့ကဘာလုံးလေးတွေထည့်မယ်ရေခဲမုံလေးတွေထည့်မယ်လူရုပ်ကလေးတွေထည့်မှာပေါ့နော် okay add လုပ်လိုက်ပါ okay နေလိုက်ဒါဆိုရင်ဒီနေရာလေးရောက်လာပြီပြန်တော့ right ညာဘက်မှာထည့်မယ်သို့မဟုတ် left ဘယ်ဘက်မှာထည့်မယ် okay ဒါဆိုရင်လူရုပ်ကလေးတွေပေါ်သွားပြီပေါ့နော် control A ကျွန်တော်တို့ကထည့်ပြီးတော့နောက်ထပ်ပုံစံလေးတွေကိုထပ်ပြောင်းမယ်bullets and numbering နော် bullets and numbering မှာထပ်ထည့်မယ် and နောက်ပုံစံတစ်မျိုးကိုပြောင်းမယ် minion pro တင်မှာကျွန်တော်ကဒီရွှေသွေးဖောင်းလေးကိုတော့မယ်ရွှေသွေးမှာတော့အများကြီးရှိတယ်နော်အဲ့ဒီမှာငှက်ကလေးတွေထည့်မယ်ကနန်းကလေးတွေထည့်မယ်လက်ကလေးတွေထည့်ချင်တယ်ဆိုတော့မြန်မာနိုင်ငံကထုတ်ထားတာပေါ့နော်ဒါတွေကတော့အများကြီးရှိတယ်ဆိုပါတော့အဲ့နေရာမှာကျွန်တော်တို့ငှက်ကလေးတွေထည့်ချင်တယ် add လုပ်လိုက်ပါ okay နေလိုက်ဒါဆိုရင်ငှက်ကလေးတစ်ကောင်ရောက်လာပြီအဲ့ကောင်လေးကိုကျွန်တော်တို့လက်မှာထားပြီးတော့ okay နေလိုက်ဒါဆိုရင်ငှက်ကလေးတွေဖြစ်သွားတာပေါ့နော်ကဲဒါဆိုရင် bullets and numbering ဒါကတော့ကျွန်တော်တို့အနေနဲ့ bullets ထဲတာလို့ခေါ်တာပေါ့နော် numbering ထည့်မယ်ဆိုရင်ရော numbering လည်းအတူတူပါပဲ numbers ကိုရွေးပေးရမှာဖြစ်ပါတယ် numbers မှာ1 2 3 4ဆိုတာရှိပါတယ်နောက်ထပ်တစ်ခုက1ဒီ roman လို့လည်းထည့်လို့ရတယ် abcd ထည့်မယ်ပြီးရင် okay နှိမ့်မယ်ဒါဆိုရင် abcd efg ပါညာပေါ့နော်ကဲနောက်ထပ်တစ်ခုတော့ရအောင် bullets and numbering မှာ number insert special character insert number placeholder နော် level 1 character အမှအများကြီးရှိတယ်နော်ဒီတင်မှာnumber ကတော့အများကြီးပါပဲဒီထင်းမှာ001ပုံမှန်ပဲထားလိုက်ပါမယ်010203ပြန် okay ဒါဆို010203ဒီကောင်လေးကိုတခါကျွန်တော်တို့ကနေပြီးတော့ text အနေနဲ့ပြောင်းပလိုက်လို့ရသေးတယ် text အနေနဲ့ပြောင်းမယ်ဆိုတော့ type ကနေပြီးတော့ bullets and numbering list convert numbering to text ဒါဆိုရင်ဒီကောင်လေးကဒီ number ကဒီဘက်အတွက်ပဲဖြစ်သွားတယ် text အတွက်ပဲဖြစ်သွားတာပေါ့နော် bullets and numbering မမီတော့ဘူးပေါ့နော် text ဖြစ်သွားတဲ့အတွက်နောက်ထပ်ကျွန်တော်တို့bullets ထပ်ထည့်မယ်ရောဒီ010203ကတော့ဒီဘက်အတွက်ပဲထားလိုက်မယ်ကျွန်တော်တို့အဲ့နေရာမှာ bullets ကိုထည့်ပြီးတော့ဒီငှက်ကလေးတွေထည့်မယ် okay ဒါကြောင့်ငှက်ကလေးတွေနော်ဒီဘက်ကျတော့ text ဖြစ်သွားတယ်မလို့အဲ့လိုရှရင်ကျွန်တော်တို့ဖြတ်လို့ရတယ်1 2 3နော်1မလို့ရှင်ကိုဖြတ်လို့ရတယ်2မလို့ရှင်ကိုဖြတ်လို့ရတယ်3မလို့ရှင်ကိုဖြတ်လို့ရတယ်4 5 6သူက text စာသားပြောင်းသွားတာပေါ့နော် text စာသားပြောင်းသွားတဲ့အတွက်သူကဖြတ်လို့ရတယ် bullets and numbering ကတော့ဖြတ်လို့မရအောင်နော်
bullets and numbering ကဖြယ်လို့မရဘူးကျွန်တော်မလို့ချင်း bullets and numbering ထည့်မှာ remove လုပ်ပေးလို့ရတယ်နော်တက်ဒီငှက်ကလေးတွေလေးမလို့ရင်ကျွန်တော်တို့ဒီ time ပဲထားခြင်းနေဆိုရင်တော့ type ကနေပြီးတော့ bullets and numbering remove bullets ကဲဒါဆိုရင် bullet လေးတွေမရှိဘူးပြင်လို့ခြင်းနဲ့ control z ကဲနောက်တစ်ခုပြောင်းခြင်းနဲ့ပုံစံမျိုးတွေပြောင်းခြင်းနဲ့ numbering တွေဒီနေရာမှာ type ကနေပြီးတော့ထည့်တဲ့အခါမှာinsert bullets and numbering list မှာ apply number ဒီလောက်ပဲဒါပဲ default အတိုင်းပဲရမယ်ကျွန်တော်တို့ပြင်ပြောင်းခြင်းနဲ့ဆိုရင်တော့ဒီနေရာလေးမှာလာမယ် bullets and numbering ကိုလာမယ်လာပြီးရင်ဒီနေရာလေးမှာကို roman လို့ပြောင်းခြင်းရလားဘယ်လိုပြောင်းခြင်းလဲ roman မှာလည်းအကြီးအသေးဆိုပြီးတော့ရှိတယ်အသေးပုံစံမျိုးပြောင်းမယ် okay နဲ့လိုက်မယ်ဒါဆိုရင်1 2 3 4 5 6 7 8 9 10အဲ့လိုမျိုးတွေเนาะကိုလိုချင်တဲ့ပုံစံမျိုးတွေလိုက်ပြောင်းပေးလို့ရတယ်ဒီနေရာလေးမှာเนาะ bullets and numbering နောက်ထပ်010203 okay เนาะကဲဒါဆိုရင်ဒီနေရာလေးမှာကျွန်တော်တို့လုံလောက်မယ်လို့ထင်ပါတယ်တကယ်လို့ပေါ့နော်တချို့ဟာတွေကကျွန်တော်တို့ close ဖြစ်နေတယ်ဒီကောင်လေး close ဖြစ်နေတယ်ဒီ palette လို့ခေါ်ရင်เนาะဒီ palette လေးတွေက close ဖြစ်နေတယ်ဒီ special လေး close ဖြစ်နေတယ်ဒီကောင်လေး close ဖြစ်နေတယ်အဲ့ခါမှာ essential reset essential နေပြရပါမယ်ပြီးရင်ဒါဆိုရင်သူပုံမှန်အတိုင်းကိုသူ original အတိုင်းပြင်ဖြစ်တော့တာပေါ့နော်ကဲဒါဆိုရင်ဒီတကင်းစာ controlling user interface နဲ့ပတ်သက်ပြီးတော့အဆင်ပြေနေမလို့ထင်ပါတယ်နောက်တစ်ခုဒီနေရာမှာပြောစရာရှိတာသူကမီလီမီတာနဲ့ default အတိုင်းကိုလာတယ်အဲ့ဒါကိုကျွန်တော်တို့က inches decimal ထားပေးလို့ရတယ်ဒီကောင်ကိုလည်း inches decimal နော်လက်မအနေနဲ့သုံးချင်တယ်ဆိုရင်သုံးလို့ရတာပေါ့နော်ကဲဒါဆိုရင်ဒီတကင်းစာကတော့ဒီလောက်ပါပဲအားလုံးအဆင်ပြေရပါစေနော်